မိရဲ့နေ့စဉ်ဘဝမှာစိတ်နှလုံးအေးချမ်းစွာချမ်းချမ်းသာသာနေနိုင်ဖို့အတွက်ဘာလုပ်ရမလဲချမ်းချမ်းသာသာနေဖို့အတွက်ဘာနဲ့နေရလူလောကဆိုတာသာဝနေတွေနဲ့တောကတွေရှိတယ်တာရည်သမီးရည်ဆိုတာလို့စိတ်ပူရတဲ့အချက်တွေအများကြီးရှိတယ်အဲ့ဒီလိုစိတ်ပူပြီးတော့နေတဲ့လောကကြီးထဲမှာစိတ်အေးချမ်းသာစွာဘယ်ပုံနေမလဲလို့ဆိုမြတ်စွာဘုရားရဲ့ခုံကိုအာယုံပြုပြီးတော့နေမယ်မြတ်စွာဘုရားရဲ့ခုံတွေကျေးဇူးတွေဘုရားဆိုတာနော်မဟုတ်တာဘယ်တော့မှမလုပ်ဘူးစိတ်ကြွယ်ရမှတောင်မကောင်းမှုမလုပ်ဘူးဆိုတဲ့အရဟံဆိုတဲ့ခုံတော်တွေတရားဓမ္မကိုမှန်ကန်ကိုယ်တိုင်သိတယ်ဆိုတဲ့သမ္မာသမ္ဗုဒ္ဓခုံတော်တွေအတိညာနဲ့အကျင့်စရဏဝိဇ္ဇာစရဏနဲ့ပြည့်စုံတယ်ဆိုတဲ့ခုံတော်တွေဖရာခုံတော်တွေကိုတစ်ခုချင်းတစ်ခုချင်းစဉ်းစားပြီးတော့နေမယ်ဆိုလို့ရှိရင်စိတ်ပူလောင်မှုတွေဟာတည်ငါအားဖြင့်အငြိမ့်သွားကြမှာဖြစ်တယ်။မြတ်စွာဘုရားကိုအာယုံပြုနေမယ်တရားကိုအာယုံပြုနေမယ်တန်ခါကုံကိုအာယုံပြုနေမယ်ဖရာတရားတန်ခါထဲမှာစိတ်ကိုနှစ်မြုပ်ပြီးနေမယ်ဆိုလို့ရှိရင်ခန္ဓာကဆောင်စည်းမှုအပြင်စိတ်အေးနှလုံးအေးချမ်းစွာစိတ်အေးလက်အေးအခုလိုဘဝမှာနေမယ်ဆိုလို့ရှိရင်ဒီဘဝမှာလည်းချမ်းချမ်းသာသာဖြစ်လို့မြတ်စွာဘုရားရဲ့ဂုဏ်ကိုအာယုံပြုနေတဲ့အချိန်မှာတရားဂုဏ်ကိုအာယုံပြုနေတဲ့အချိန်မှာသံဃာဂုဏ်ကိုအာယုံပြုနေတဲ့အချိန်မှာဘာဖြစ်လဲလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးဘုရားကုံတရားကုံသံဃာကုံထဲမှာစိတ်လေးဟာတည်ငြိမ်ပြီးတော့နေသွားခုခေတ်ပြောတာလို့ဘုရားကုံပရိစိတ်နေမယ်တရားကုံသံဃာကုံပရိစိတ်နေမယ်ဘုရားတရားသံဃာကိုအာယုံပြုနေခြင်းအပြင်စိတ်နှလုံးအေးချမ်းမှုရရှိနိုင်တယ်လို့ဒီလိုဆိုလို့အကယ်၍ဘုရားကုံတရားကုံသံဃာကုံကိုအာယုံမပြုဘူးဆိုရင်နောက်ထပ်ဘာလိုအပ်ချက်ရှိတော့တခြားနည်းပါရှိသေးတယ်ဆိုလို့ရှိရင်တခြားမစင်စားနဲ့မနေ့မိုးလင်းတဲ့အခါမှာ၅ပါးသီလလေးစောင့်တည်ညရောက်တဲ့အခါကျတော့ပြန်စင်စားဒီနေ့ငါသက်ရှိတတ္တဝါပဲတတ္တဝါများတတ်မိသလဲမတတ်မိဘူး၅ပါးသီလပြည့်စုံတယ်ဆိုရင်ကိုယ်သီလလေးကိုတမိုးထားပြီးငါဟာဒီကနေ့ယဟနာပုဂ္ဂိုလ်ကြီးနေနီးကားနဲ့ငါ